ကျမတော်မူကြပါစားခင်ဗျာဇူလိုင်လ18ရက်မနက်ခင်းစင်တာယူထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝေယမကြာဆုံးသွားတဲ့ပလော့ PD ရဲ့တက်ခွဲမှုရဲ့ဖခင်ဖြစ်သူတဝဲမှာဖမ်းဆီးခံရပါတယ်ဗိုလ်နယ်ချုပ်မြို့နယ်အုပ်ချုပ်ရေးမှုကို AA ကဖမ်းဆီးတယ်လို့သိရပါတယ်ခင်ဗျာအာဏာသိမ်းပြီးတဲ့နောက်မြန်မာနိုင်ငံရဲ့အရှိတောင်ဒေသမှာစစ်ဘေးရှောင်3သိန်းကျော်အထိရှိလာပြီးနေဆက်ဖြတ်ကျော်ထွက်ပြေးနေရပါတယ်ခင်ဗျာဒီလင်းမှာ NUG ရဲ့ဂျာကာလာပညာသင်ကြားရေးပထမဆုံးအပတ်ပြီးဆုံးတဲ့အတွက်ပညာရေးစုံကြီးပွဲတော်ကျင်းပတယ်လို့သိရပါတယ်ခင်ဗျာဒီသတင်းတွေနဲ့အတူဒီကနေ့မနက်ခင်း10:00နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပလော့ PDF ကနေကြာဆုံးသွားတဲ့တက်ခွဲမှုရဲ့ဖခင်ဖြစ်သူဦးထွန်းမင်းလက်ကိုစစ်ကောင်စီတပ်ကတနင်္လာရီတိုင်းဒဝဲမြို့မှာပြီးခဲ့တဲ့ဇူလိုင်လ15ရက်နေ့ကဖမ်းဆီးလိုက်ကြောင်းနှိစက်သူတွေထံကနေသိရပါတယ်ဒဝဲမြို့ဝဲကျွန်းလေသာလေးလမ်းမှာရှိတဲ့နေမှာစစ်ကောင်စီကဝင်ရောက်ဖမ်းဆီးတာကိုခံလိုက်ရတဲ့ဦးထွန်းမင်းလက်ကတော့ပလော့မြို့နယ်မှာနေထိုင်တဲ့သူဖြစ်ပြီးအကြောင်းမျိုးမျိုးကြောင့်ဒဝဲကိုယာယီပြောင်းရွှေ့နေထိုင်တဲ့အချိန်အခုလိုမျိုးစစ်ကောင်စီတပ်ကလာရောက်ဖမ်းဆီးခဲ့တာဖြစ်တယ်လို့မိသားစုနဲ့နှိစက်သူတူကပြောပြပါတယ်ခင်ဗျာသူနဲ့နှိစက်တဲ့သူတူပြောပြတာကတော့သူသားကပလော့မြို့ပေါ်ဝါကုန်းရွာတိုက်ပွဲမှာစစ်တပ်ကစနိုက်ပါနဲ့ပစ်လို့ကြာဆုံးသွားတာပါဒဝဲမှာသားအတွက်ဘုန်းကြီးကျောင်းတစ်ကျောင်းမှာရည်စုပြီးအလူတန်းလုပ်တဲ့ပုံတွေကိုလူမှုကွန်ရက်ပေါ်မှာတင်ပြီးတဲ့နောက်အခုလိုအဖမ်းခံလိုက်ရတာဖြစ်တယ်လို့ပြောပြပါတယ်ခင်ဗျာလက်ရှိစစ်ကောင်စီကဖမ်းဆီးလိုက်တဲ့ပလော့ဒေသခံဦးထွန်းမင်းလက်ကတော့အရင်တုန်းကပလော့မြို့မှာရှိနေတဲ့အချိန်ပထမဆုံးအချိန်ဖမ်းဆီးခံရပြီးတဲ့နောက်စစ်ကောင်စီကပြန်လွှတ်ပေးခဲ့တယ်လို့သိရပါတယ် PDF တက်ခွဲမှုစော်ပွားကြာဆုံးတဲ့အချိန်မှာရကြီးအုပ်ချုပ်ရေးမှုကအလောင်းလာကောက်ဖို့ဖခင်ဖြစ်သူကိုဖုံးဆက်အကြောင်းကြားခဲ့တယ်လို့မိသားစုနဲ့နှိစက်သူကပြောပြပါတယ်ခင်ဗျာရခိုင်ပြည်နယ်ဘက်ကသတင်းနဲ့ဆက်ချင်ပါတယ်ရခိုင်ပြည်နယ်ပုံနေကျုံးမြို့နယ်အုပ်ချုပ်ရေးမှူးဦးလှရွှေကိုဇူလိုင်လ18ရက်နေ့ညပိုင်းမှာရခိုင်တပ်တော် AA တပ်ဖွဲ့ဝင်တွေကဖမ်းဆီးသွားခဲ့တယ်လို့သိရပါတယ်မြို့နယ်အုပ်ချုပ်ရေးမှူးဦးလှရွှေနဲ့ဌာနဝန်ထမ်းတချို့ဟာမနေ့ကကြောက်တော်မြို့နယ်အတွင်းမှာရှိတဲ့မဟာမုဏိဖရာကိုတွားရောက်ဖရာဖူးပြီးတဲ့အပြန်လမ်းမှာအခုလိုဖမ်းဆီးခံလိုက်ရတာဖြစ်တယ်လို့သိရပါတယ်ခင်ဗျာဦးလာရွှေဟာပုံနေကျုံးမှာမြို့နယ်အုပ်ချုပ်ရေးမှူးအဖြစ်တာဝန်ကျတာ2လလောက်သာရှိသေးပြီးသူကဘာကြောင့် AA အဖွဲ့ကဖမ်းဆီးခဲ့တယ်ဆိုတာကိုတော့မသိရသေးကြောင်းပုံနေကျုံးမြို့ကန်တူကပြောပြပါတယ်ခင်ဗျာဇူလိုင်လ16ရက်နေ့ကလည်းပုံနေကျုံးမြို့ပေါ်မှာဆိုင်ကင်နဲ့တွာလာနေသူတယောက်ကိုစစ်ကောင်စီတပ်ဖွဲ့တွေကရခိုင်နာကိုမသိဘဲဆက်လက်မောင်းနှင်တဲ့အတွက်တနက်ပစ်ဖောက်မှုတွေဖြစ်ခဲ့ပြီးအဲ့ဒီဆိုင်ကင်စီးလာသူကိုလိုက်လံရှာဖွေဖမ်းဆီးမှုတစ်ခုလည်းဖြစ်ပွားခဲ့တယ်လို့မြို့ကန်တွေကပြောကြပါတယ်ခင်ဗျာအဲ့ဒီလူဟာပုံနေကျုံးမြို့ကန်တူဖြစ်ပြီးစစ်ကောင်စီကဖမ်းဆီးတဲ့အချိန်မှာမှတ်ပုံတင်မပါလို့ဆိုပြီးဖမ်းဆီးခဲ့ကြောင်းနဲ့ဒီကနေ့မှာတော့မိသားစုကတွားရောက်ထုတ်ယူနိုင်ခဲ့တယ်လို့သိရပါတယ်ခင်ဗျာမကြသေးခင်ကလည်းပုံနေကျုံးမြို့ပေါ်မှာခလာရ950တန်ရင်းကစစ်ကောင်စီတပ်ဖွဲ့ဝင်တူဖမ်းဆီးခံလိုက်ရတဲ့အတွက်မြို့ကန်30လောက်ကိုမြို့ရင်းကိုဝင်ရောက်ဖမ်းဆီးပြီးတချို့ကတော့ပုံမှန်905နဲ့တရားစွဲဆိုထားတယ်လို့သိရပါတယ်အပြစ်ခက်ရက်စဲထားတာတစ်နှစ်ကျော်ကာလအတွင်းရခိုင်ပြည်နယ်မှာစစ်ကောင်စီနဲ့ AA တို့အကြားစီရင်တင်းမာမှုတွေမြင့်တက်လာနေသလိုနှစ်ဖက်အပြန်အလှန်ဖမ်းဆီးမှုတွေလည်းတိုးလာနေပြီးအရသာအများပြားလည်းဖမ်းဆီးတရားစွဲဆိုခံနေရပါတယ်ခင်ဗျာနောက်ထပ်သတင်းပုံအနေနဲ့ပြည်တွင်းမှာဆက်အနာသိမ်းပြီးတဲ့နောက်မြန်မာနိုင်ငံရဲ့အရှိတောင်ဒေသတွေဖြစ်သလိုကရင်မျိုးသားစည်းရုံး KNU နဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေအဓိကထိန်းချုပ်လှုပ်ရှားရာဖြစ်တဲ့ကရင်ပြည်နယ်မွန်ပြည်နယ်ပဲခူးတိုင်းရှစ်ချမ်းနဲ့ဒင်းလာတိုင်းတွေမှာစစ်ဘေးရှောင်ရသူပေါင်း3သိန်းကျော်အထိရှိလာတယ်လို့သူတည်တနာအဖွဲ့အစည်းတစ်ခုဖြစ်တဲ့ ISP မြန်မာကထုတ်ပြန်ထားပါတယ်ခင်ဗျာအဲ့ဒီထက်ကမှကရင်ပြည်နယ်ဖာပုံမြို့နယ်မှာဆိုရင်ဆေးအနာသိမ်းလိုက်တဲ့2021ခုနှစ်ဖေဖော်ဝါရီလကစပြီး2022ခုနှစ်ဇွန်လအထိတိုက်ပွဲပေါင်း3900ကျော်ဖြစ်ခဲ့ပြီးအရက်သား19ဦးထက်မနည်းသေဆုံးကစစ်ဘေးဒုက္ခသည်ပေါင်း13500ကျော်အထိရှိလာပါတယ်အဲ့ဒီထက်ကမှလူဦးရေ2000ကျော်လောက်ကတော့ထိုင်းနိုင်ငံဘက်ကိုထွက်ပြေးတင်းရှောင်နေကြရတာဖြစ်တယ်လို့ ISP မြန်မာကထုတ်ပြန်ထားပါတယ်ထိုင်းမြန်မာနယ်စပ်မြောက်ရီမြို့နယ်နဲ့အနီးတစ်ဝိုက်မှာလည်းနှစ်ဖက်တိုက်ပွဲတွေဖြစ်ပွားနေသလိုဒင်းနာရီတိုင်းထဲမှာလည်းတိုက်ပွဲတွေရှိနေတာပါဆေးရနာသိမ်းပြီးတဲ့နောက်ပိုင်း2022ခုနှစ်ဖေဖော်ဝါရီလကစလို့2022ခုနှစ်ဇွန်လအထိစစ်ကောင်စီနဲ့ကရင်မျိုးသားအစည်းအရုံး KNU ပူးပေါင်းတပ်တွေကြားမှာတိုက်ပွဲပေါင်း 4,900 ကျော်အထိရှိခဲ့ပြီးဒီတိုက်ပွဲတွေထဲမှာစစ်ကောင်စီဘက်ကယာနဲ့ချီတဲ့လေကြောင်းတိုက်ခိုက်မှုတွေလုပ်ခဲ့တယ်လို့လည်း KNU ကထုတ်ပြန်ထားပါတယ်ခင်ဗျာမြန်မာနိုင်ငံလုံးမှာဆေးရနာသိမ်းပြီးကြတဲ့ကစစ်ဘေးဒုက္ခသည်အရေအတွက်တသန်းကျော်အထိရှိလာနေပြီလို့လူခွင့်ရမှတ်တမ်းကွန်ရက်တစ်ခုဖြစ်တဲ့အန်တီဘာမာကလည်းပြီးခဲ့တဲ့ဇွန်လ20ရက်နေ့မှာကြာရောက်တဲ့ကမ္ဘာဒုက္ခသည်များနေ့မှာထုတ်ပြန်ထားပါတယ်ခင်ဗျာဒီကနေ့မနက်ခင်းရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းကံကောခရိုင်ထီးလင်းမြို့နယ်နယ်မြေစွန်းမလုံုံနဲ့ကျေးရွာတရွာမှာမြို့သားညီညွတ်ရေးအစိုးရရဲ့ဂျာကာလပညာသင်ကြားခြင်းပထမပတ်ပြီးဆုံးတဲ့အနေနဲ့ပညာရေးစုံကြီးပွဲတော်ကိုဇွန်လ18ရက်နေ့ညပိုင်းကပြုလုပ်ခဲ့တယ်လို့
YDF ထီလင်းကထုတ်ပြန်လာပါတယ်ခင်ဗျာ ထီလင်းမြို့နယ်ဂျာကာလာပညာရေးကိုနေမီစိုးမိုးလုံုံနဲ့ကြေးရွာမှာ YDF ထီလင်းကဥဆောင်ပြီးចောင်းသားចောင်းသူ2000ကျော်ကို CDN ဆရာဆရာမတွေနဲ့စစ်နောက်ဝန်ထမ်းတွေကပူးပေါင်းပြီးပြီးခဲ့တဲ့ဇန်နဝါရီလ9ရက်နေ့ကနေစတင်ပြီးပညာသင်ကြားပေးနေတာလည်းဖြစ်ပါတယ်ခင်ဗျာလက်ရှိမှာသင်ကြားရေးပထမဆုံးအပတ်ပြီးဆုံးတဲ့အနေနဲ့ပညာရေးစုံညီပွဲတော်ကိုကျင်းပနေတာဖြစ်ကြောင်းသိရပြီးဒီရုပ်သံဖိုင်ပြည်စုံကိုလည်းဖွင့်ပြပေးကြပါတယ်ခင်ဗျာကျောင်းလာ18ရဲ့မနက်ခင်းစင်တာအထိမဇိမ TV ရဲ့နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆောင်မြော်ကြည့်ရှုအားပေးသူအားလုံးကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။